This is RVision. Daily news brought to you by Rohingya Vision. မင်္ဂလာပါခင်ဗျာ2016ခုနှစ် February 23ရက်အင်္ဂါနေ့အတွက် RVision မြန်မာဘာသာသတင်းစီစဉ်စတင်နေပါပြီခင်ဗျာဒီနေ့အတွက်နောက်ဆုံးရသတင်းချို့ကိုတင်ဆက်ပေးပါရမယ်ခင်ဗျာရွှေကောက်ပွဲအနိုင်ရမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်တမရဖြစ်ရေးနဲ့ပတ်သက်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်59စာလုံးကိုဆိုင်းငံ့ရေးဒါမှမဟုတ်ပြင်ဆင်ရေးပြောဆိုမှုတွေရှိနေချိန်မှာပဲတမရအကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဒီအပေါ်မှာလက်မခံတဲ့သဘောပြောဆိုလိုက်ပါတယ်တမရအနေနဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုတင်းတော်တဲ့အချိန်မှာပြင်ဆင်မှာဖြစ်တဲ့အကြောင်းပါတီစုံဒီမိုကရေစီစနစ်ကိုဖော်ဆောင်တဲ့နေရာမှာပုံမခိုင်မာစေဖို့အတွက်ဥပဒေနဲ့အညီထိန်းသိမ်းသွားမှာဖြစ်ပြီးတော့နိုင်ငံတကာမှလည်းဒီပြည်ပြင်ပြောင်းလဲမှုကာလအတွင်းမှာပြိုကွဲသွားတဲ့တာကတွေရှိတဲ့အကြောင်းတမရကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကFebruary 22ရက်နေ့ကကလောတက်နယ်စီဦးစီးတက္ကသိုလ်မှာပြုလုပ်တဲ့သင်တန်းသားအရာရှိတွေနဲ့တွေ့ဆုံပွဲမှာပြောကြားလိုက်တာဖြစ်ပါတယ်။ဒီမိုကရေစီတက်တန်း9နှစ်သာရှိသေးတဲ့အတွက်ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့လက်တလုံးမှာအချိန်ယူရမယ့်သဘောပြောဆိုသွားတာလည်းဖြစ်ပါတယ်။အလားတူပဲဒီတရားဥပဒေစိုးမိုးရေးရှိဖို့လိုအပ်တဲ့အကြောင်းဒါကြောင့်ဒီတိုင်းရင်းသားလက်နက်ကင်ပြစ်ပခတွေကိုမဖြစ်မနေဖြေရှင်းရမှာဖြစ်ပြီးတော့လက်နက်ဆွဲကမီဒီဒီမိုကရေစီပေါ်ဆောင်လို့မရနိုင်တဲ့အကြောင်းဒီမိုကရေစီစနစ်ကိုလက်ခံမယ်ဆိုရင်ဒီလက်နက်စွန့်ပြီးတော့တရားဥပဒေနဲ့အညီသာရယူလို့တဲ့တောင်းဆိုမှုတွေပြုလုပ်ရမှာဖြစ်ကြောင်းလည်းပြောဆိုသွားပါတယ်။ကာကွယ်ရေးဦးစီးချုပ်နဲ့တတိယကြိမ်တည်သက်တွေ့ဆုံပြီးတဲ့နောက်ဒေါက်ဆန်းစုကြည်အနေနဲ့သူသမရတာဝန်ယူနိုင်ရေးအတွက်တက်မတော်နဲ့သဘောတူညီချက်တစုံတရာရနိုင်ပြီလားဆိုတဲ့ခံမှန်းချက်တချို့ရှိနေချိန်မှာပဲကာကွယ်ရေးဦးစီးချုပ်ရဲ့အခုလိုပြောဆိုချက်တွေထွက်ပေါ်လာတာလည်းဖြစ်ပါတယ်။ဒီပြောဆိုချက်ဟာဖွဲ့စည်းပုံအခြေခံဥပဒေပုံမှ59စာလုံးကိုဆိုင်းငံ့ထားဖို့ကာကွယ်ရေးဦးစီးချုပ်အနေနဲ့လက်ခံမှာမဟုတ်ဘူးဆိုတာပြသလိုက်တာပဲဖြစ်တယ်လို့သုံးသပ်ကြောင်းဥပဒေပညာရှင်တရားလွှတ်တော်ရှေ့နေကြီးဦးကိုနီက VOA သတင်းဌာနနဲ့အင်တာဗျူးမှာပြောဆိုသွားပါတယ်။ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဒေါက်အောင်ဆန်းစုကြည်တို့ပြီးခဲ့တဲ့ရက်ပိုင်းကတတိယအကြိမ်မြောက်တွေ့ဆုံဆွေးနွေးခဲ့ကြပြီးမဲ့ဒေါက်အောင်ဆန်းစုကြည်သမရဖြစ်ရေးစစ်တပ်ရဲ့ထောက်ခံမှုမရသေးတဲ့အခြေအနေရှိနေတယ်လို့မြန်မာဥပဒေပညာရှင်တချို့နဲ့နိုင်ငံရေးအကဲခက်လေ့လာသူတွေကသုံးသပ်ကြတဲ့အကြောင်းလေး VOA သတင်းမှာဖော်ပြထားပါရခင်ဗျာ။ Syria နိုင်ငံတွင်ဖြစ်ပွားနေတဲ့ပြည်တွင်းစစ်တွေရပ်ဆဲဖို့အစီအစဉ်ကိုအခုသတင်းပတ်ကုန်မှစတင်တော့မယ်လို့ American နဲ့ Russia တို့ကကြေညာလိုက်ပါတယ်။ Syria နိုင်ငံပြည်တွင်းစစ်မှာပါဝင်တဲ့လက်နက်ကင်အဖွဲ့တွေအားလုံး February 29ရက်နေ့ကနေစပြီးတော့အပြည့်အခက်ရပ်ဆဲဖို့ American နဲ့ Russia တို့ဒီသဘောတူချက်မူကြမ်းအရအဲ့ဒီထဲမှာဒီ IS နဲ့ Al-Nusra တပ်ဦးတို့လိုအဖွဲ့နှစ်ဖွဲ့မပါဝင်ပဲဒီအဖွဲ့ကိုတော့ဒီ Syria အစိုးရတပ်နဲ့မဟာမိတ်တွေကဆက်လက်တိုက်ခိုက်နေကြအောင်မှာဖြစ်တယ်လို့သတင်းတွေကဆိုပါတယ်ပြီးခဲ့တဲ့ February 12ရက်နေ့တုန်းကလည်းဒီကမ္ဘာအင်အားကြီးနိုင်ငံတွေကခေါင်းဆောင်တွေတွေ့ဆုံပြီးတော့စီးရီးယားနိုင်ငံပြည်တွင်းစစ်တွေတပတ်အတွင်းရပ်ဆဲဖို့သဘောတူခဲ့ကြပေမဲ့အကောင့်ထဲမဖော်နိုင်ခဲ့ပဲဒီတချီမှာတော့အကောင့်ထဲဖော်နိုင်မလားဆိုတာမသေးကြသေးပေမဲ့လာမယ့်စနေနေ့မှာတော့အပြည့်ခက်ရပ်ဆဲဖို့သဘောတူလိုက်ကြတာလည်းဖြစ်ပါတယ်စီးရီးယားပြည်တွင်းစစ်အတွင်းမှာဒီသဘုံတပ်ဖွဲ့တွေဖြစ်တဲ့ IS နဲ့ဒီ Al-Nusra တပ်ဦးတွေကလွဲရင်ကျန်တဲ့စီးရီးယားသဘုံအဖွဲ့တွေကိုအမေရိကန်ကထောက်ခံအားပေးနေတာဖြစ်ပြီးတော့ရုရှားကတော့ဒီစီးရီးယားအစိုးရတပ်တွေနဲ့အစိုးရကိုထောက်ခံတဲ့လက်နက်ကင်အဖွဲ့တွေကိုအားပေးနေတာလည်းဖြစ်ပါတယ်9နှစ်နီးပါးရှိလာပြီဖြစ်တဲ့ဒီစီးရီးယားပြည်တွင်းစစ်ကြောင့်လူပေါင်း2သိန်းခွဲကျော်သေဆုံးခဲ့ပြီးတော့လူပေါင်း17သန်းကျော်ဟာလည်းနေရဲဆွန့်ခွာထွက်ပြေးနေကြပါတယ်ခင်ဗျာတရုတ်နိုင်ငံရဲ့ပြည်ပကိုစစ်လက်နက်တင်ပို့ရောင်းချမှုဟာပြီးခဲ့တဲ့9နှစ်အတွင်းနှစ်နီးပါးမြင့်တက်လာခဲ့တယ်လို့ Stockholm နိုင်ငံတကာငြိမ်းချမ်းရေးသုတေသနအင်စတီကျူကမနေ့ကထုတ်ပြန်လိုက်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်တရုတ်နိုင်ငံရဲ့လက်နက်တင်ပို့ရောင်းချမှုဟာပြီးခဲ့တဲ့2011ခုနှစ်ကနေ2015ခုနှစ်အတွင်းကမ္ဘာလုံးဆိုင်ရာလက်နက်တင်ပို့မှုရဲ့ဒီ 9.9 ခန့်လုံးရှိပြီးတော့အမေရိကန်နဲ့ရုရှားတို့ပီးရင်တတိယမြောက်အကြီးဆုံးတင်ပို့တဲ့နိုင်ငံလည်းဖြစ်တဲ့အကြောင်းတရုတ်ရဲ့လက်နက်အများစုကိုဒီအိန္ဒိယနိုင်ငံတွေဖြစ်တဲ့မြန်မာ၊ဘင်္ဂလားဒေ့ရှ်နဲ့ပါကစ္စတန်တို့ကအဓိကဝယ်ယူတယ်လို့လည်းအဲ့ဒီအစီရင်ခံစာမှာဖော်ပြထားပါတယ်။ကမ္ဘာလက်နက်ဈေးကွက်ရဲ့၃ဘုံတစ်ဘုံကိုအမေရိကန်ကနေရာယူထားပြီးတော့နောက်ထပ်၄ဘုံတစ်ဘုံကိုတော့ရုရှားတို့ကယူထားတဲ့အကြောင်းလက်ရှိလက်နက်အများဆုံးတင်သွင်းနေရတဲ့ဈေးကွက်ကတော့အရှေ့အလယ်ပိုင်းဖြစ်တယ်လို့လည်းအစီရင်ခံစာကဆိုပါတယ်ခင်ဗျာ။ဖီဂျီကျွန်းနိုင်ငံမှာ
တက်ခက်ခဲ့တဲ့အင်အားပြင်းဆိုင်ကလုံးမုံတိုင်းကြောင့်ဒီနေ့စောပိုင်းထိသေဆုံးသူဦးရေဟာ၂၉ဦးထိရှိလာခဲ့ပြီးတော့တခြားကျွန်းငယ်တွေနဲ့အဆက်အသွယ်ရတဲ့အခါမှာတော့သေဆုံးတဲ့ဆေးရင်ထပ်ပြီးတော့ဒူးလာနိုင်တယ်လို့လည်းဖီဂျီအစိုးရအရာရှိတွေကပြောပါတယ်။မုံတိုင်းတဲ့အစိုးရဆုံးခံခဲ့ရတဲ့ဒီအဆုံးအဖျားကကျွန်းတွေမှာသေဆုံးသူဦးရေထပ်ဒူးလာနိုင်တဲ့အကြောင်းကယ်ဆယ်ရေ
Australia နဲ့ New Zealand တို့ကလည်းဒီ Fiji ကျွန်းမှာကူညီကယ်ဆယ်ရေးတွေနဲ့ထောက်ပံ့ရေးတွေလုပ်ဖို့အတွက်ဒီရဟတ်ယာဉ်တွေနဲ့တပ်ဖွဲ့တွေဆေလွတ်ထားတယ်လို့ဆိုပါတယ်ခင်ဗျာ Follow us for more updates.